အားလုံးပဲမင်္ဂလာပါရှင်။အခုတခါဖက်ပြပေးခြင်းတဲ့စာအုပ်ကတော့ဆီယာမနိုင်နိုင်စနေရေးသားထားတဲ့ကျမဖတ်ဖို့အပိုင်းလေးပဲဖြစ်ပါတယ်။နားဆင်ခံစားပြီးကြပါအောင်ရှင်။ကျမဖတ်ဖို့25လူဘဝရဲ့အကြည်နူးဆုံးဆိုတာပန်းစည်းတစ်စီးကိုရလိုက်တာမဟုတ်ဘူး။ပန်းစည်းရီကြတဲ့အမြဲတမ်းနေရတာဖြစ်တယ်လူတသက်မှာဝတ်ထားလို့မရတဲ့အရာ၃မျိုးရှိတယ်အဲ့ဒီ၃မျိုးကချောင်းဆိုးတာဆင်းရဲတာနဲ့ချစ်တာဖြစ်တယ်ဒီအရာ၃မျိုးကိုဝတ်ထားခြင်းလေးလေးပေါ်လေးလေးပါပဲလူတသက်မှာမဖြုံးတီးတဲ့အရာ၃မျိုးရှိတယ်အဲ့ဒီ၃မျိုးကခန္ဓာကိုငွေကြေးနဲ့အချစ်ဖြစ်တယ်။အဲ့ဒီအရာ၃မျိုးကိုဖြုံးတီးလေအကျိုးမရလေဖြစ်တယ်။လူတသက်မှာမြင်းမြဲဆွဲထားလို့မရတဲ့အရာ၃မျိုးရှိတယ်။အဲ့ဒီ၃မျိုးကအသက်အချိန်နဲ့အချစ်ဖြစ်တယ်။အဲ့ဒီအရာ၃မျိုးကိုမြင်းမြဲဆွဲထားခြင်းလေဝေဝေးသွားလေဖြစ်တယ်။လူတသက်မှာလွမ်းဆွတန်းတမသိတဲ့အရာ၃မျိုးရှိတယ်။အဲ့ဒီ၃မျိုးကဘေးအန္တရာယ်တည်ဆုံးခြင်းနဲ့အချစ်ဖြစ်တယ်။အဲ့ဒီအရာ၃မျိုးကိုလွမ်းဆွလေးစင်ရဲပင်ပန်းကြီးလေးဖြစ်တယ်။လူဘဝရဲ့ဝမ်းနဲ့ကြည်ခွဲစရာအကောင်းဆုံးဆိုတာမနေ့ကဆုံးရှုံးခဲ့တဲ့အရာသိမ့်များနေလို့မဟုတ်ဘူး။မနေ့ကဆုံးရှုံးခဲ့တဲ့အရာတွေကနေနလမထနိုင်တာဖြစ်တယ်လူဘဝရဲ့တုံးအဆုံးဆိုတာမျက်စိရှိကထောင်ချောက်ကိုမမြင်တာမဟုတ်ပဲအဲ့ဒီထောင်ချောက်ထဲဒုတိယအကြိမ်လဲကြတာဖြစ်တယ်လူဘဝရဲ့အထီးကျန်ဆုံးဆိုတာစောင့်နေတဲ့သူမလာသေးတာမဟုတ်ဘူးနှလုံးသားတွေကနေဒီလူထွက်သွားတာဖြစ်တယ်လူဘဝရဲ့အနာကျင်ဆုံးဆိုတာကိုချစ်တဲ့လူကိုမပိုင်ဆိုင်ရတာမဟုတ်ဘူးကိုချစ်တဲ့လူကိုပျော်ရွှင်မှုမပေးနိုင်တာဖြစ်တယ်လူဘဝရဲ့အကြည်နူးဆုံးဆိုတာပန်းစည်းတစ်စီးကိုရလိုက်တာမဟုတ်ဘူးပန်းစည်းတွေကြတဲ့အမြဲတမ်းနေရတာဖြစ်တယ်လူဘဝရဲ့အပျော်ရွှင်ဆုံးဆိုတာတခြားလူကကိုကိုပေးတဲ့အပျော်ချောင်မဟုတ်ဘူးကိုကတခြားလူကိုပေးတဲ့အပျော်ချောင်ဖြစ်တယ်လူဘဝရဲ့အချမ်းသာဆုံးဆိုတာရွှေတောင်ကြီးတစ်တောင်ပိုင်ဆိုင်ထားတာမဟုတ်ဘူးရွှေတောင်ကြီးနဲ့ဝယ်ယူလို့မရနိုင်တဲ့အရာကိုကိုပိုင်ဆိုင်ထားတာဖြစ်တယ်ကိုဘလောက်ကောင်းကြောင်မပြောပါနဲ့လူတွေအလွယ်တကူမယုံတက်လို့ပါကိုဘလောက်ဆိုးကြောင်မပြောပါနဲ့လူတွေအလွယ်တကူယုံတက်လို့ပါသတင်းတွေကြားမှာတချို့ကဗစက်ကိုသုံးတယ်ကျွန်တော်ကနားကိုသုံးနေကံမကောင်းခြင်းဆိုတာစရင်သွင်းစရာမလိုပဲလူတိုင်းတက်ရတဲ့အကြောင်းဖြစ်တယ်ဒီအကြောင်းကိုအောင်နိုင်သူဟာတန်မာထက်မြတ်သူဖြစ်တယ်ကျမဖတ်ဖို့26ပြဿနာအခက်အခဲနဲ့ရင်ဆိုင်ရတဲ့အခါလူအများဟာမိမိကိုယ်ကိုယုံကြည်မှုလေးစားမှုတွေမဲ့သွားတတ်ကြတယ်စုပ်လန်းကိုဖြတ်တောက်နိုင်မှရှည်လန်းကိုပို့တိုးရဲမယ်တချို့အချိန်မှာစုပ်လန်းကိုဖြတ်တောက်ရဲတဲ့တတိကိုကျွန်တော်တို့လူလာတယ်နောက်ဆုတ်ဖို့လန်းရှီမန်းတည်နေရင်ရှီတိုးမဲ့ကျွန်တော်တို့ရဲ့ခြေလန်းတွေတွန့်ဆုတ်သွားတတ်တယ်နှီးသွားတတ်တယ်တကယ်လို့နောက်ဆုတ်ဖို့လန်းမရှိတဲ့အခါရှီတိုးဖို့ကိုကျွန်တော်တို့ပိုအာယုံဆိုင်လာတယ်တိုးရဲတဲ့တတိရှိလာတယ်ဒါမှအောင်နိုင်ခြင်းကိုရမှာဖြစ်တယ်လူတယောက်ဟာအလိုအပ်ခံရတဲ့အခါသူ့ရဲ့အသက်ရှင်နေထိုင်ခြင်းကပိုအထိပ်ပဲပြည့်စုံသွားတယ်လူတွေဟာတခြားလူရဲ့လိုအပ်တာကိုခံကျင်ကြတယ်ဒါဟာလူတဘာဝဖြစ်တယ်လို့သူ့ရဲ့တန်ဖိုးကိုလည်းပြရာရောက်တယ်တချို့အချိန်မှာလူတယောက်ဟာအလိုအပ်မခံရတော့တဲ့အခါပြစ်ပယ်ခံရတဲ့အခါသူရဲ့အသက်ရှင်နေထိုင်ခြင်းကအထိပယ်မဲ့သွားတယ်လို့ခံစားတတ်ကြတယ်။ဒါကြောင့်မိသားစုတငယ်ချင်းမိတ်ဆွေတွေကို
ငါတို့မင်းကိုလိုအပ်တယ်ဆိုတဲ့အကြောင်းပြသပြောဆိုပါမျောလင်းချက်ထဲရှင်သန်နေမှအလင်းကိုတွေ့နိုင်မှာဖြစ်တယ်လူအများကဘဝမှာအလင်းရောင်မရှိဘူးအလင်းမဲ့တယ်လို့ညှိတွားကြတယ်ဒါဟာမျောလင်းချက်မရှိလို့မျောလင်းချက်မဲ့လို့ဖြစ်တယ်ဘလို့အချိန်မျိုးမှာဖြစ်ဖြစ်ဘလောက်ပဲခက်ခဲတဲ့ဆင်းရဲဒုက္ခမျိုးမှာဖြစ်ဖြစ်မျောလင်းချက်သာရှိခဲ့ရင်မျောလင်းချက်နဲ့ရှင်သန်ခဲ့ရင်အလင်းရောင်ကိုတွေ့မြင်ပြီးအဲ့ဒီအလင်းကသင်အနာမှာအမြဲလင်းလက်နေမှာဖြစ်တယ်။ကျွမ်းကျင်မှုဆိုတာဘဝရဲ့အကောင်းဆုံးရှင်သန်နည်းဖြစ်တယ်။ဘဝမှာချမ်းသာကြွယ်ဝအောင်လုပ်တဲ့နည်းမျိုးစုံရှိတယ်။ဒါပေမဲ့နည်းတိုင်းကကျွန်တော်တို့နဲ့တင့်တော်ခြင်းမှာတင့်တော်မယ်။နည်းတိုင်းနဲ့ချမ်းသာကြွယ်ဝအောင်ကျွန်တော်တို့လုံနိုင်ခြင်းမှာလုံနိုင်မယ်။ဒါပေမဲ့တည်ကြတာကကျွမ်းကျင်မှုဟာဘဝရဲ့အကောင်းဆုံးရှင်သန်နည်းဖြစ်တယ်။လက်မှုပညာလေးပဲဖြစ်ဖြစ်ကျွမ်းကျင်ရင်အောင်မြင်မှုကိုမုတ်ချရနိုင်ပါတယ်။ဘသူကိုမှအာမကိုနဲ့ကိုကိုကိုအာကိုပါ။ပြဿနာအခက်အခဲနဲ့ရင်ဆိုင်ရတဲ့အခါလူအများဟာမိမိကိုကိုယုံကြည်မှုမိမိကိုကိုလေးစားမှုတွေမဲ့သွားတတ်ကြတယ်။ကြေတနာအခက်အခဲကြောင့်လဲပြိုသွားတတ်ကြတယ်။နောက်ဆုံးမှာဆင်းရဲဒုက္ခရဲ့ကြီးကျုံဖြစ်ရတယ်။လူတချို့ကမိမိကိုယ်ကိုယုံကြည်မှုလေးစားမှုကိုထိန်းထားနိုင်ကြတယ်။ကြေတနာအခက်အခဲကိုခေါင်းငိတ်အရှုံးမပေးဘူး။နောက်ဆုံးမှာဆင်းရဲဒုက္ခကသူတို့ရဲ့ကြီးကျုံဖြစ်ရတယ်။ဒီလိုလူမျိုးကလူရဲ့ပင်ကိုယ်ကိုပိုမြင့်မြတ်ပိုတောက်ပြောင်စေတာကြောင့်လေးစားထိုက်သူဖြစ်တယ်။အပြေးမြင်ရသလိုတည်တည်ငြိမ်ငြိမ်နဲ့ပြည့်တတ်ရမယ်။ဘဝဆိုတာအပြေးပြိုင်ပွဲကြီးတစ်ခုဖြစ်တယ်။ပြေးတာတိတ်မြန်ရင်ခန္ဓာရည်အလွယ်တကူရုပ်ရော့မယ်။ပြေးတာတိတ်နှေးရင်နောက်ကျကြံခဲ့မယ်။လမ်းခုလက်မှာနှုတ်ထွက်ရင်အရင်ကစူးစားခဲ့သမျှအချင်းအနှီးဖြစ်မယ်။မပါဝင်ရင်တော့အောင်းနိုင်ဖို့အခွင့်အရေးလုံးဝရှိမှာမဟုတ်ဘူး။ကံကြမ္မာကိုပြောင်းလဲခြင်းရင်အရင်ဆုံးကိုယ့်ကိုယ်ကိုပြောင်းလဲနိုင်ဖို့အရေးကြီးတယ်။တူညီတဲ့ပတ်ဝန်းကျင်မှာနေထိုင်တဲ့မတူတဲ့လူနှစ်ယောက်ဟာမတူတဲ့ကံကြမ္မာကိုပိုင်ဆိုင်ထားကြတယ်။လူတွေရဲ့ကံကြမ္မာကိုဖျားသခင်ဖန်တီးထားတာမဟုတ်သလိုတခြားလူရဲ့အဆုံးဖြတ်အောက်မှာရှိတာလည်းမဟုတ်ဘူး။ကိုယ့်ကံကြမ္မာကိုကိုယ်ပဲပိုင်ဆိုင်တယ်။တကယ်လို့လူတယောက်ဟာကိုယ့်ကံကြမ္မာကိုပြောင်းလဲခြင်းရင်အရင်ဦးဆုံးကိုယ့်ကိုယ်ကိုပြောင်းလဲနိုင်ဖို့ကြိုးစားရမယ်။စိတ်နေစိတ်ထားကိုပြောင်းလဲမယ်။ဝင်းကျင်ကိုပြောင်းလဲမယ်။ဒါမှကံကြမ္မာကလည်းလိုက်ပြီးပြောင်းလဲမှာဖြစ်တယ်။အကျင့်ဆိုတာကျွန်တော်တို့မွေးမြူထားတဲ့အရာဖြစ်တယ်။ဒါကြောင့်အကျင့်ကိုကျွန်တော်တို့ပြောင်းလဲနိုင်စွမ်းရှိတယ်။ကျွန်တော်တို့ဟာအမြဲတမ်းလုပ်တဲ့အလုပ်တစ်ခုကနေအကျင့်အဖြစ်ပြောင်းသွားတတ်ကြတယ်အကျင့်ဖြစ်သွားပြီဆိုတာနဲ့အဲ့ဒီအကျင့်ရဲ့ထိမ့်ချုပ်တာကိုကျွန်တော်တို့ခံရတော့တယ်ကျွန်တော်တို့လူတိုင်းမှာတိမ်ငုံနေတဲ့စွမ်းရည်ကိုယ်စီရှိကြတယ်အကျင့်ကိုကျွန်တော်တို့မွေးမြူနိုင်စွမ်းရှိရင်မကောင်းတဲ့အကျင့်ကိုလည်းကျွန်တော်တို့တွန်းလှန်ဖျက်ထုတ်နိုင်စွမ်းရှိတယ်ကိုယ်ပိုင်ဆိုင်တာကိုပဲကြည့်ပါကိုယ်မှာမရှိတာတွေအတွက်ဝမ်းနည်းမနေပါနဲ့အောင်မြင်ခြင်းရင်ကိုကိုကိုအရင်လက်ခံတတ်ရတယ်ကိုကိုကိုအရင်အတီးပြုတ်တတ်ရတယ်လောကကြီးမှာလူတိုင်းအားနေချက်ချွေရင်းချက်ကိုစီရှိကြတယ်ကံကြမ္မာကိုလက်ညှိုးထိုးအပြစ်ပုံမချပါနဲ့ကို့မှာမရှိတာတွေအတွက်ဝမ်းမနေပါနဲ့ကို့မှာရှိတာတွေကိုပဲပိုကယူဆိုင်ပြီးကိုကိုကိုအတီးပြုတ်လက်ခံပါမှန်ကန်တဲ့နည်းနဲ့တင့်ကိုတင်ဆန်းစစ်ပါအရာအလုံးပြောင်းလဲသွားပါလိမ့်မယ်အမြဲတမ်းကိုကိုကိုတနာညာတာနေရင်ကိုကိုကိုအထင်ကြီးတက်မှန်နေရင်တခြားလူရဲ့ရင်ထဲသင်ဝင်နိုင်မှာမဟုတ်တလို့သင်ရင်ထဲလည်းတခြားသူဝင်ရောက်နိုင်မှာမဟုတ်ဘူးမှန်ကန်တဲ့နည်းနဲ့သင်ကိုယ်သင်ဆန်းစစ်ပါဒါဟာသင်စိတ်သင်ခန္ဓာကိုပေါ်ပါပျော်ရွှင်စေတယ်လို့အရာရာကိုလည်းအစဉ်ပြေချောမွတ်ပြောင်းလဲစေပါတယ်ကျမဖတ်ဖို့29
မနာလိုဝင်တူတယ်ဆိုတာဓာတ်တလက်နဲ့တူတယ်တခြားသူရဲ့နောက်ကျောကိုထိုးရင်ထိုးမထိုးရင်ကိုယ်ရင်ကိုယ်ကိုပြန်ထိုးတယ်ပြီးဆုံးသွားတဲ့စာမျက်နှာကိုပြန်မလှန်ခြင်းရင်မလှန်တာကအကောင်းဆုံးပဲဖုံတလိပ်တွေကြောင့်မျက်စိဆက်မှာဆိုလိုပါတကယ်လို့ရွေးချယ်ခွင့်ရှိခဲ့ရင်အမုန်းနဲ့အချစ်တစ်ခုကိုအဆုံးမသတ်ပါနဲ့။နောင်တာဆိုတာစိတ်ဓာတ်ကိုအနှောက်အယှက်ပေးတဲ့ခံစားချက်တစ်မျိုးဖြစ်တယ်။ဒါကြောင့်ဘရော့မှာနောင်တာမရပါနဲ့။အချစ်ကမိအိမ်၊တငယ်ချင်းကအရေးဆိုရင်မိငိမ့်သွားတဲ့အခါတင့်ပတ်လေမှာအရေးတွေပဲကြံနေတာကိုတွေ့ရလိမ့်မယ်။တငယ်ချင်းဆိုတာနောက်ဆုံးအချိန်ထိတင့်ကိုအားအင်တွေပေးတဲ့သူဖြစ်တယ်။အချစ်ကထမင်းဖြူနဲ့တူတယ်ရိုမန်တစ်ကစပွဲခုံပေါ်ကဟင်းနဲ့တူတယ်စာလောင်နေချိန်မှာလူတွေကထမင်းစားကျင်ကြတယ်ဒါပေမဲ့ဘိုင်လဲဝါရောလူတွေကဟင်းကောင်းမကောင်းဆိုတာကိုပဲဆွေးနွေးကြတယ်စားခဲ့တဲ့ထမင်းဖြူရဲ့အရသာကိုတော့ဘသူမှသတိမရကြဘူးဘသူမှကိုကိုကိုစိတ်ရှုပ်စိတ်အနှောက်ယှက်ပေးတာမဟုတ်ဘူးကိုကတခြားလူရဲ့စကားတခြားလူရဲ့အပြုအမူနဲ့ကိုကိုကိုစိတ်အနှောက်ယှက်ပေးနေတာဖြစ်တယ်။အောင်မြင်တဲ့လူတိုင်းမှာစတင်ခြင်းဆိုတာရှိတယ်။စတင်ရတဲ့သူကမှအောင်မြင်တဲ့လမ်းကိုရှာတွေ့မှာဖြစ်တယ်။ရည်မှန်းချက်ပန်းနိုင်ရှိသူအဝေးကိုလှမ်းမြင်တတ်သူတွေကိုလောကကြီးကအမြဲလမ်းဖယ်ပေးတယ်။ပတ်ဝန်းကျင်ကကိုယ်စိတ်အလိုအတိုင်းဖြစ်နေမှာမဟုတ်ဘူးအဆိုးမြင်သူကပတ်ဝန်းကျင်ရဲ့အထိတ်ချုပ်ကိုခံရတယ်အကောင်းမြင်သူကပတ်ဝန်းကျင်ကိုထိတ်ချုပ်တယ်မနာလိုဝင်တူတယ်ဆိုတာဓာတ်တလက်နဲ့တူတယ်တခြားသူရဲ့နောက်ကျောကိုထိုးရင်ထိုးမထိုးရင်ကိုယ်ရင်ကိုယ်ကိုပြန်ထိုးတတ်တယ်လူဘဝ၃ခုဘလို့မှပြောင်းလဲလို့မရတဲ့ဖြစ်ရမှန်တစ်ခုအတွက်အကောင်းဆုံးနည်းကအဲ့ဒီဖြစ်ရကိုလက်ခံတာပဲဖြစ်တယ်။ကိစ္စ၃ရက်တကားပိတ်တက်ရမယ်။မနေ့ကနဲ့မနေ့ဖြန်ရဲ့တကားနှစ်ချက်ကိုပိတ်ပြီးဒီကနေ့တိုင်းကိုကောင်းကောင်းမွန်မွန်ဖြတ်ကျော်တတ်ရမယ်။ဒီကနေ့တိုင်းကိုကောင်းကောင်းမွန်မွန်ဖြတ်ကျော်တာနဲ့အတူတူဖြစ်တယ်။တွက်ချက်တက်ရမယ်။ကိုယ့်ရဲ့ပျော်ရွှင်ခြင်းနဲ့ကိုလုပ်တဲ့မှန်ကန်တဲ့အလုပ်ကိုတွက်ချက်တက်ရမယ်။ပျော်ရွှင်ခြင်းကိုတွက်ချက်လေကိုကိုပျော်ရွှင်လေဖြစ်သလိုမှန်ကန်တဲ့အလုပ်ကိုတွက်ချက်လေကိုကိုကိုယုံကြည်မှုတွေရှိစေလေဖြစ်တယ်။လက်လွတ်တက်ရမယ်။လက်လွတ်တက်ရမယ်ဆိုတဲ့စကားကအရင်ဆုံးလက်လွတ်တက်မှနောက်ရမှာဖြစ်တယ်။လောကမှာရှိတဲ့အရာတချို့ကလက်လွတ်တက်မှပိုင်ဆိုင်ရတယ်ဒါမှမဟုတ်လက်လွတ်ပြီးမှပိုင်ဆိုင်ရတယ်နည်းနည်းလေးမှလက်မလွတ်တက်ပဲအရာရာကိုပိုင်ဆိုင်ခြင်းလို့မရနိုင်ပါဘူးစကားသုံးခွန်းထားလိုက်တော့ဘလို့မှပြောင်းလဲလို့မရတဲ့ဖြစ်ရမှန်တစ်ခုအတွက်အကောင်းဆုံးနည်းကအဲ့ဒီဖြစ်ရက်ကိုလက်ခံတာပဲဖြစ်တယ်ကိစ္စမရှိဘူးဘာပဲဖြစ်နေဖြစ်နေကိစ္စမရှိဘူးလို့ကိုကိုကိုပြောတတ်ရမယ်။မှတ်ထားရမှာကအပြုသဘောဆောင်တဲ့အကောင်းမြင်တဲ့စိတ်ဓာတ်ဟာပြဿနာတိုင်းကိုဖြေရှင်းနိုင်တဲ့အခက်အခဲတိုင်းကိုအောင်မြင်နိုင်တဲ့ပထမခြေလှမ်းဖြစ်တယ်ဆိုတာကိုပဲ။ပြီးသွားမှာပါ။မိုးတွေဘလောက်ကြီးကြီးရွာပါစေ။ဘနေရက်ဆက်တိုင်ရွာပါစေ။မိုးဆဲပြီးနေရောင်ဖျားမဲ့ရဲ့ရှိတယ်ဆိုတာကိုယုံကြည်ထားရမယ်။မိုးတွေအမြဲမအုံနိုင်ပါဘူးမိုးအုံလိုက်နေသားလိုက်နဲ့တဘာဝကဒီအတိုင်းပဲဖြစ်တယ်ဘဝဟာလည်းဒီအတိုင်းပဲဖြစ်တယ်ပျော်ရွှင်ခြင်းသုံးမျိုးသူတဘာကိုကူညီတဲ့ပျော်ရွှင်ခြင်းရောက်ရဲတဲ့ပျော်ရွှင်ခြင်းပျော်စရာကိုရှာဖွေတတ်တဲ့ပျော်ရွှင်ခြင်းတနည်းပြောရရင်အစဉ်ပြေချိန်သူတဘာကိုကူညီပြီးပျော်ရွှင်ခြင်းကိုရှာတတ်ရမယ်အစင်မပြေခြင်းရောင်ရဲခြင်းနဲ့ပျော်ရွှင်ခြင်းကိုရှာတက်ရမယ်အခက်အခဲကြုံခြင်းအခက်အခဲကြတဲ့ကပျော်ရွှင်ခြင်းကိုရှာတက်ရမယ်
မနဲ့သုံးခုတခြားသူရဲ့အမှားနဲ့ကိုကိုကိုအပြစ်မပေးနဲ့လက်တွေ့ဘဝမှာလူအများစုဟာပင်ပန်းတံကိုမကြောက်ကြဘူးတိမှမကြောက်ကြဘူးဘလောက်ပဲလေးတယ်ဝင်ဖြစ်ဖြစ်ထမ်းရမှာမကြောက်ကြဘူးဘာအခက်အခဲဖြစ်ဖြစ်မတွန့်ဆုတ်ကြဘူးဒါပေမဲ့အမှားအရင်မတရားခံရတာကိုတော့မခံနိုင်ကြဘူးအမှားအရင်မတရားခံရတယ်ဆိုတာကိုလှုပ်တာမဟုတ်တဲ့တခြားသူလှုပ်တဲ့အမှားတွေဖြစ်တယ်အဲ့ဒီတခြားလူလှုပ်တဲ့အမှားနဲ့ကိုကိုကိုအပြစ်မပေးနဲ့ကိုအမားနဲ့တခြားသူကိုအပြစ်မပေးနဲ့ကိုမတရားခံရသလိုတခြားသူကိုလည်းမတရားဆက်ဆံနဲ့ဒါဟာတခြားသူကိုထိခိုက်နာကျင်စေတဲ့ဤသူကိုကိုကိုလည်းပြန်ထိခိုက်နာကျင်စေတယ်ကိုအမားနဲ့ကိုကိုကိုအပြစ်မပေးနဲ့လူကောင်းဆိုတာဘာလဲတကယ်လို့လူတယောက်ကိုအလုပ်ဆယ်ခုလုပ်ခိုင်းတယ်အလုပ်ခုနှစ်ခုရှစ်ခုကိုသူမှန်မှန်ကန်ကန်လုပ်နိုင်တယ်ဒါဆိုသူဟာလူကောင်းဖြစ်တယ်ဒီစကားထဲမှာနောက်ထပ်အဓိပ္ပာယ်တစ်မျိုးဖွက်ထားတယ်လူကောင်းလည်းအမှားလုပ်နိုင်တယ်ဒါကြောင့်လူကောင်းအမှားလုပ်တာကိစ္စမရှိဘူးဘလောက်ပဲကြီးတဲ့အမှားဖြစ်ဖြစ်ကိစ္စမရှိဘူးဒါပေမဲ့အမှားလုပ်မိတာနဲ့အမှားရဲ့ရင်းမြစ်ကိုရှာတတ်ရမယ်ပြုပြင်တတ်ရမယ်သင်ကန်းစာယူတတ်ရမယ်ပြောင်းလဲတတ်ရမယ်ကိုအမားနဲ့ကိုကိုကိုအပြစ်မပေးနဲ့အဲ့ဒီအမားကိုဘလို့ပြုတ်ပြင်ပြောင်းလဲရမလဲဆိုတာကိုပဲရှာဖွေပါဘဝပျော်ရွှင်နည်းများရီမောခြင်းကကုဆတ်တတ်တဲ့ယောဂဖြစ်တယ်ရီမောစရာတွေကဘယ်အချိန်မှပဲဖြစ်ဖြစ်ဘဝကိုအာရင်ဖြစ်စေတယ်ပျော်ရွှင်တဲ့အရာတွေကိုစုဆောင်ပါပျော်ရွှင်ခြင်းဆိုတာကိုကိုကိုချစ်တတ်ခြင်းတစ်မျိုးပဲကိုအတွက်ပျော်ရွှင်တဲ့အရာတွေကိုစုဆောင်ပါတူလောင်ပါဒီနေ့ဖြစ်ပျက်ခဲ့တဲ့ပျော်ရွှင်စရာ၅ခုကိုမှတ်ထားပါမှတ်သားထားတဲ့ပျော်ရွှင်ခြင်းတွေကိုမှတ်စုစာအုပ်မှာညှက်ထားပါစိတ်ညစ်ဝမ်းနေတဲ့အခါဒါမှမဟုတ်လိုအပ်တဲ့အခါပျော်ရွှင်ခြင်းမှတ်စုကိုထုတ်ဖတ်ပါနှီးထွေးတဲ့ပျော်ရွှင်ခြင်းတွေကိုအသစ်တစ်ပံပြန်ခံစားမိပါလိမ့်မယ်ကြည်နူးဂယုစိုက်တဲ့စကားကိုပြောပါလူတိုင်းလူတိုင်းကြည်နူးတဲ့စကားဂယုဆိုင်တဲ့စကားကိုနှစ်သက်ကြတယ်လိုအပ်ကြတယ်ဂယုဆိုင်စကားတခွန်းဟာသဲကန္နာယကအိုအီစစ်နဲ့တူတယ်ထိခိုက်ဒဏ်ရာရတဲ့စိတ်ဝိညာဉ်ကိုနှစ်သိမ့်ပေးနိုင်တယ်လို့လူစိတ်ကိုလည်းလန်းဆန်းပျော်ရွှင်စေတယ်လမ်းကွေ့ပတ်သွားပါပဝင်းကျင်အစ်စ်ကတစ်လွင်တဲ့အတွေးတွေကိုရစေတယ်တခါမှမမြင်ဘူးခဲ့တဲ့ရှုခင်းမြင်ကွင်းတွေကထူဆန်းအံ့ဩမှုတွေအများဆုံးပေးနိုင်တယ်လမ်းတွေလမ်းမြောင်းတွေကွေ့ပတ်ဝင်ကြည့်ပါအဝေးပြေးလမ်းမကိုစွန့်ခွာပြီးအယောင်ဆုံးတဲ့မြို့လမ်းလေးတွေထဲရှောက်ကြည့်ပါတွားမဲ့နေရာရဲ့1ကီလိုမီတာအလိုမှာကားရပ်ပြီးလမ်းစဉ်ရှောက်ကြည့်ပါလမ်းဘေးကလှပတဲ့ရှုခင်းတွေကိုခန်းစားမိပါလိမ့်မယ်အရေးမပါတဲ့အလုပ်ကိုတမင်လုပ်ပါတကယ်လို့တင်လန်းလျှောက်တဲ့ရင်တင်ကတက်ပါလိမ့်မယ်တကယ်လို့တင်စကားပြောတဲ့ရင်တင်တချင်းဆိုတက်လိမ့်မယ်ဘဝဆိုတာအရေးမပါညီးငွေးတဲ့အရာတွေနဲ့ပြည့်နှံ့နေပါတယ်ဒါပေမဲ့အဲ့ဒီအရာတွေကိုနှစ်သက်တဲ့စိတ်ခံစားချက်နဲ့ခံစားခဲ့ရင်တာမန်ယိုးလွန်းနေဆိုတဲ့အရာမှာတော့တစ်လွင်ခြင်းတွေရှိနိုင်ပါတယ်ဥပမာမနဲ့အရာထားခြင်းကိုဘေးပတ်ဝန်းကျင်ကလူကိုကောင်းသောမနက်ခင်းပါလို့နှုတ်ဆက်မယ်။သွားတိုက်ချိန်မှာမှန်တဲကကိုပုံရိပ်ကိုပြုံးပြမယ်။ဒါမှမဟုတ်အရေးမပါတဲ့အင်အလုပ်တွေကိုနှစ်နှစ်တသက်နဲ့လုပ်မယ်။မှတ်စုရေးပါ။တွေးတောခြင်းဆိုတာအဖို့တန်တဲ့ယတနာလို့သင်ထင်မိမှာမဟုတ်ဘူး။သင်စိတ်ထဲကအရာတွေကိုခြားရေးပြီးထွက်ပေါက်ပေးပါ။ကြပြာတူလေးဖြစ်ဖြစ်ရိုးရှင်းတဲ့ဝါကြဖြစ်ဖြစ်တင်တွေးတာတွေးတော်မိတာတွေကိုခြာရေးပါတင်နှစ်သက်တဲ့ပုံစံအတိုင်းစိတ်ကြရေးပါနေ့စဉ်ဘဝကိုရေးမှတ်ခြင်းဖြင့်တင်တွေးတော်မှုတွေပိုတိုးတက်လာပါလိမ့်မယ်မလိုတဲ့ပစ္စည်းတွေကိုလက်ဆင့်ကမ်းပါ
ဆုံးရှုံးသွားတဲ့အရာတွေကိုပြန်လို့ကျင်စိတ်ရှိမှရှိစည်ရင်တစ်ခုပြုပါမလိုအပ်တဲ့ပစ္စည်းဥပမာဘောပံပိုစတာစက္ကူပုံးလိပ်စာကတ်စတာတွေကိုတက်တက်စီခွဲပြီးတင်ထားတင်တာတင်ထားပြုပြင်စရာရှိတာကိုပြုပြင်ပြစ်တင်တာကိုပြစ်ပါမလိုအပ်တဲ့ပစ္စည်းတွေကိုလက်ဆင့်ကမ်းပေးဝေတာဟာလေအမှုပညာတစ်မျိုးဖြစ်တယ်မိဘတွေနဲ့မိသားစုတမိုင်အကြောင်းစကားလက်ဆုံးပြောပါတင့်ပေကနီးကပ်တဲ့ဆွေမျိုးသားချင်းကိုဂရုစိုက်ပါအချင်းချင်းကြားကတန်ရောစင်ကိုတံမိုးထားပါမိသားစုအတိုင်းအဝိုင်းကိုချစ်ခင်ပါမိသားစုတမိုင်အကြောင်းပြောဆိုမေးမြန်းပါမိသားစုနဲ့ပတ်သက်တဲ့ရုပ်ပုံတူတွေပုံဖော်ရေးဆွဲပါမိဘတွေရဲ့ဓာတ်ပုံငယ်ဘဝပုံတွေကိုကူးယူပြီးလွယ်ကူတဲ့စကလုံးတွေနဲ့ပုံဖော်ပါမိသားစုအချင်းချင်းပိုနီးကပ်တွေ့တာပါလိမ့်မယ်ကိုကိုတိုင်းအတွက်အလုပ်တစ်ခုလုပ်ပါဘလို့အကြောင်းပြချက်နဲ့ဖြစ်ဖြစ်တင့်နေစဉ်ဘဝကိုပျော်ရွှင်ခြင်းတန်ဆင်တွေနဲ့ပြည့်နေပါစေကိုကိုထူဆန်းအံ့ဩအောင်လုပ်ပါကိုကိုကိုပွေဖက်ပါထိုးထွင်းဉာဏ်ရှိရင်ပျော်ရွှင်ခြင်းဆိုတာရှိပါတယ်ကိုကိုတိုင်းအတွက်လှုပ်ချင်တာတွေကိုစိတ်ရင်းပြူပါဥပမာစိတ်ဝင်စားစရာကောင်းတဲ့လှုပ်ရှားမှုတစ်ခုခုကိုအားလက်ချင်ရှိတာနဲ့လှုပ်တာမျိုးနေတိုင်းကိုကိုလက်ဆောင်တစ်ခုပေးတာမျိုးဥပမာရေစိမ်တာပဲဖြစ်ဖြစ်နှစ်သက်တဲ့တချင်းခွေကိုနားထောင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုအမားလှုပ်ခဲ့မိတာကိုကိုတိုင်းခွင့်လွှတ်တာမျိုးဖြစ်ဖြစ်တမနစ်အချိန်နဲ့လှပတဲ့အရာကိုခံစားပါစိတ်ကိုဖြေလျှော့ပြီးတမနစ်အချိန်နဲ့ဘဝထဲကတူတောင်းသေးငယ်တဲ့အရာတွေကိုခံစားကြည့်ပါဥပမာပန်းရံနံ့ကိုရှူရှိုက်တာမျိုးကြည်လင်တဲ့ကံရည်ပြင်ကိုကြည်တာမျိုးနေဝင်နေထွက်ချိန်ကိုခံစားတာမျိုးတော့အုပ်ရဲ့ရနဲ့နှွေးထွေးတဲ့နေရောင်ကြီးအေးမြတဲ့လေပြေလှပတဲ့တက်တန့်စတာတွေကိုခံစားကြည့်ဖို့ကိုကိုကိုအချိန်10မိနစ်ပေးပါနေ့ရက်တိုင်းကိုစမ်းသစ်ပါအရာရာကိုစမ်းသစ်နိုင်ပါတယ်စိတ်ခံစားချက်နောက်လိုက်ပြီးနှကန်းညီကိုအယောင်ပြောင်းဆိုးနိုင်တယ်ရေမွေးပြောင်းသုံးနိုင်တယ်စပင်ပုံပြောင်းနိုင်တယ်ဒါမှမဟုတ်အဝတ်အစားကိုတခြားစတိုင်ပြောင်းလဲဝတ်ဆင်တာမျိုးလုပ်နိုင်ပါတယ်မိသားစုပုံတွေရိုက်ပါမိသားစုနဲ့အတူနေရချင်းတွေကိုတံမိုးထားပါနှစ်စဉ်နှစ်တိုင်းမိသားစုအမှတ်တရပုံရိပ်တွေကိုကင်မရာနဲ့မှတ်တမ်းတင်ပါအဝေးတနေရာစီခွဲခွာနေကြတဲ့ဆွေမျိုးသားချင်းတွေနဲ့လည်းဒီလိုအချိန်မှာတွေ့ဆုံနိုင်ပါတယ်ကိုကိုကိုအိမ်ချစ်တဲ့အကြောင်းပြချက်တစ်ခုခုပေးပါကိုအခန်းကိုအိမ်ကိုအပြောင်းအလဲပြင်ဆင်တာမျိုးနဲ့စိတ်ဖိအားကိုဖြေလျှော့နိုင်ပါတယ်ကိုယ်ပတ်ဝန်းကျင်ကိုအပြောင်းအလဲနည်းနည်းပေးပါဥပမာခေါင်းလောင်းလေးချိတ်တာပဲဖြစ်ဖြစ်အလာမွေးငါးကန်လေးတစ်ခုထားတာပဲဖြစ်ဖြစ်ဓာတ်ပုံပကြီးပန်းအယုတ်ဒါမှမဟုတ်ပြက်ကြိန်တွေနဲ့ပြင်ဆင်တာပဲဖြစ်ဖြစ်တောက်ပတဲ့နေရာလှပတဲ့ရှုခင်းအတွက်ရင်ခွင်ပတင်းကိုဖွင့်ပေးနိုင်ပါတယ်ရှော့ပင်ထွက်ပါလှပတဲ့အရာတွေခံစားဖို့ဝယ်စရာမလိုပဲငေးလို့ရတဲ့ဆိုင်တွေကိုလှည့်ပတ်ပါဥပမာပကြီးပြကန်းရှေးဟောင်းပစ္စည်းဆိုင်ယတနာဆိုင်ပြတိုက်စာအုပ်ဆိုင်အကြအမြင်ဘဟုတုတလည်းရသလိုစိတ်ကိုလည်းကြည်နူးစေနိုင်ပါတယ်စိတ်ဝိညာဉ်ကိုတန်စင်တွေနဲ့စေကြောပါစိတ်ကိုဖြေလျှော့စေတဲ့တန်စင်ပါတဲ့အခွေကိုဝယ်ပါလိုင်းပုတ်တန်ဖြစ်ဖြစ်ရေစီးတန်ဖြစ်ဖြစ်ဒါမှမဟုတ်နှစ်သက်တဲ့တခြင်းနှစ်သက်တဲ့အဆူတော်ရဲ့တခြင်းကိုဖွင့်ပြီးအာရပါရလိုက်ဆိုပါဟာတရီစူဆောင်ပါရီမောခြင်းကကုဆတ်တက်တဲ့ယောဂဖြစ်တယ်ရီမောစရာတွေကဘယ်အချိန်မှပဲဖြစ်ဖြစ်ဘဝကိုအာအင်းဖြစ်စေတယ်ဟာတကတ်တွန်းစာအုပ်ဟာတကွေဟာတရုပ်ရှင်တွေကိုစူဆောင်ပါဟဟပပရီမောခြင်းတဲ့အခါဒါတွေဟာအသုံးဝင်တဲ့ဖလဲလို့ရနိုင်တဲ့ပစ္စည်းတွေဖြစ်တယ်။စိမ်ပြေနှပြေရေချိုးပါ။နေတိုင်းရေချိုးခြင်းဖြင့်ခန္ဓာကိုယ်ကိုလန်းဆန်းစေသလို
表现不过来判在奶奶。现在因为这些差人被批评，培养奶奶出人被批评，得亲里判他人被批评，班里出他人被批评，不稳健的进入俺判的奶奶。他妈妈后没多来压的嘛，乖别的十别一样，帮咱对过，别来一动不耐骂的。新年见过看啥吧？路瑞哈，立刻欧巴等咱妈被批评，谁楼下那被批评，收银部门那被批评，收部单队被批评，艾里一下对过看啥别人闹骂，谁批小部，俺哪有部路过路一带。第六一天嘛，夜深呐，一夜不嘛，三欧的欧内生油啦。你这特别，你特特的穿过哪套男牛露内嘛的？数年收退的，你先不话讲你，看哪块特别，新年见过看啥内嘛的？苗林这办大他吧，过六千的、七千的，个个表现是没七十这个差异吧？一日闹来对么咋嘞？姑姑姑表示奶奶谁姑谁姑姑差异吧。比如艾迪沙院的一个苗林在班带的铁大比阿坤亚兰的谁把来把楼吧。他把我的牙姑不拍吧。他把我的牙姑拉把的别个人的哭皮的。女母少牙的人嘛突然按奥金人的便利给的。他把我的别人拉的牙瑞姑看啥不慢表路没啥欧包办路没干嘛路没班长的嘛蓝少爷奶奶故比保温镜啊修跟拉瑞姑看啥奶妈的。姑姑来呢请对吧姑姑姑论人那哈欧那姑几年来三十的。你来提对你的保温镜啊看哪块脱皮第二天可以脱吧。这看嘛没要铺的你要瑞士来爸爸。没人你的路不问见修跟瑞的表文看啥吧。